မေဂန်ပြောင်းစုနယူးယောက်မြို့မှာဒီနေ့ကနေ့ကဆက်လက်ကျင်းပတဲ့ US Open တင်းနစ်ပြိုင်ပွဲမှာကမ္ဘာနံပါတ်1ဆီရီနာဝီလီယံနဲ့ကမ္ဘာနံပါတ်2အင်ဂျီမာရီတို့ကွာတာဖိုင်နယ်တက်ရောက်သွားပါတယ်။မြို့မီတူချင်းစတိုတာဆင်မှာမေဂန်တင်းနစ်မဲ့ဆီရီနာကကဇက်စတန်တင်းနစ်မဲ့ရှဗီဒိုဗာကို6နှစ်63နှစ်နိုင်ရပါတယ်။ဒါပေမဲ့သူ့အမဗီးနပ်စ်ဝီလီယံကတော့ချက်စ်တင်းနစ်မဲ့ကာရိုလီနာလစ်ကိုဗာကို46 64ခွန်ချောင်းနဲ့ရှုံသွားပါတယ်။မျိုးသားတူချင်းစုတ်တာအဆင့်မှာပြည်နယ်တင်းနယ်သမားအင်ဒီမာတွေကဘူဂေးရီးယားတင်းနယ်သမားဗီဂျီထရော့ကို6-1 6-2 6-2 နဲ့နိုင်ပါတယ်။အာဂျင်တီးနားတင်းနယ်သမားဂျွန်မာတင်ဒက်ပိုထရိုကတော့အော်စတရီးယားတင်းနယ်သမားဒိုမီနစ်တူရန်တရားကြောင့်ရှုံးပြီးသွားလို့ပွဲမပြီးခင်မှာပဲနိုင်ရသွားပါတယ်။ဆွစ်တင်းနယ်သမားဝော်ရင်ဂါကတော့မာချင်ဂိုယူကရိန်းကို6-4 6-1 6-0 6-3 နဲ့နိုင်ရတယ်လို့ရေဒါသတင်းမှာဖော်ပြထားပါတယ်။ကျွန်တော်အောက်ဝဲမှာ